မောင်ထွန်းမြောက်ပေးထားတယ်မီလန်ရထားသေးတယ်မီလန်မဲကိုရှိုမပေးထားပြီးကောင်းကောင်းတိုက်တယ်ကိုရရယ်မြောက်ကိုစုံတော့ရန်ကုန်ယူနိုက်တက်အသင်းအတွက်ဦးဆောင်ကိုရရှိသွားခဲ့ရွယ်ဖြစ်ပါတယ်မီလန်ရဲ့ဖန်တီပေးဖို့ဝိုင်းတစ်စင်းရန်ကုန်ယူနိုက်တက်အသင်းအတွင်းလဲကစားမမလာတန်ခေါင်းတိုက်ပြီးတော့ကိုသွင်းသွားနိုင်ခဲ့တာဖြစ်ပါတယ်သောဒမြမအသင်းနေနေတော့ရန်ကုန်ယူနိုက်တက်အသင်းရဲ့တိုက်စစ်ကိုအချိန်လုံးလိုလိုကြံ့ကြံ့ခံနိုင်ခဲ့ပေမဲ့ဒီအချိန်ကောင်းတဲ့ချက်ကိုတော့ဘယ်လိုမှမကာကွယ်နိုင်ခဲ့ဘူးများခင်မောင်လေးမြောက်ထားပေးတယ်ရှင်မရှိအမီလန်ရှင်ပေးထားတဲ့ကြည်လင်းရထားတဲ့တယောက်ကိုကြုံထားတယ်လက်ကန်လေးဂိုးတယ်ခင်ဗျာရန်ကုန်ယူနိုက်တက်အသင်းအတွက်ဒုတိယဦးဆောင်ဂိုးတော့အသင်းရဲ့အသင်းမှာခြေစွမ်းပြကစားနေတဲ့ကြည်လင်းကတော့ဂိုးသမားဟိုပါလက်လာပါပါကြော်ဖြတ်ပြီးတော့ဦးဆောင်ဂိုးကိုတွေးယူနိုင်ခဲ့ပြီခင်ဗျာရာဇာမလို့ပွဲကစားခြင်း55မိနစ်ကျော်လွန်လာတဲ့အချိန်မှာတော့ရန်ကုန်ယူနိုက်တက်တရားတကူကိုမရှိနေတော့ဦးဆောင်ကစားထားနိုင်ရတယ်ဖြစ်ပါတယ်။နံပါတ်10ဒီနေ့ပွဲစဉ်မှာရန်ကုန်ယူနိုက်တက်အသင်းရဲ့တိုက်စစ်မှုမီလန်အကောင်းဆုံးဖန်တီးပေးတဲ့ကစားမတူပြည့်ရည်တည်နိုင်ခဲ့ရဖြစ်ပါတယ်။ခဏချိန်ကိုရရှိခဲ့စဉ်တော့လည်းအသင်းရဲ့အကွင်းနဲ့ကစားမမလာတဲ့ကိုရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့လို့